အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရေပေတာနဲ့တဲထိတ်ရင်ပူမြို့ဝဆန်းကျဲအတန်ထွက်ဇလန်းကောင်းများပုံမှန်တင်ဆက်ပေးလျက်ရှိပါတယ် Channel လေးကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်အောင်လို့လည်း Subscribe ပေးကအချက်ပေးခေါင်းလောင်းလေးကိုနှိပ်ခဲ့ပေးပါအောင်နော်ဒီနေ့တင်ဆက်ပေးမယ့်ဇာတ်လမ်းကတော့စာရေးဆရာမကြီးဒဂုံခင်ခင်လေးရဲ့ဝိပါကဆိုသောပရလောကဝတ္ထုဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျစာရေးဆရာမကြီးဒဂုံခင်ခင်လေးကကိုကိုလေးဆိုတဲ့ကလောင်အမိခွဲနဲ့ရေးသားခဲ့တဲ့မော်ဆရာမှန်တန်းဝတ္ထုတို့ပေါင်းချုပ်များထဲမှာထည့်သွင်းရေးသားခဲ့တဲ့ဇာတ်လမ်းလေးတစ်ပုဒ်ဖြစ်ပါတယ်ဟုတ်ကဲ့ဝိပါကဆိုတဲ့ပရလောကဇာတ်လမ်းအစအဆုံးကိုနားဆင်ခံစားကြည့်ကြပါဦးနော်တဖွဲဖွဲတိမ့်တိမ့်နဲ့တီဤအညိုးနဲ့ဖိပြီးဆွေနေတဲ့မိုးရီတွေကြောင့်မြေဆိုင်မြေခဲတို့ဟာဆူရွှဲဤဆက်ပြီးရှုံ့ဘွက်အတိတာရှိနေပါတယ်။ဟန်တင့်နဲ့ဆန်မြင့်တို့ဟာအောင်လန်းစရာဥတုပ်ဖြိုးရဲ့အစီအမံနဲ့အမိန့်တန်ကိုနာခံပြီးတုတ်တန်တစ်စပြင်ဇရက်ကိုရောက်လာပြီးတော့ဆေးရုံကထုတ်ယူလာမဲ့အစိမ့်သေးမသားကိုအမတ်တမဲစောင့်မျှော်ကနေနေကြပါတယ်။လွယ်အိမ်မှာအသင့်ပါလာတဲ့အမဲသားစိန်ဆလောင်းပဲနဲ့ထဲထားတဲ့ထမင်းဆုပ်မိသွေးကအစရာတွေကိုလည်းခေါကွက်နဲ့ပြင်ဆင်ပြီးလွယ်အိတ်ကြီးဖြင့်လျှို့ဝှက်ယူဆောင်လာခဲ့ကြပါတယ်အဆက်မပြတ်တစိမ့်စိမ့်ရွာနေတဲ့မိုးရီတို့အောက်မှာအချို့ကမုံမမမောက်အချို့ကဟောက်ပတ်ဖြစ်နေတဲ့တင်းချိုင်းမြေပုံများကိုကြည့်ပြီးတော့ပါလာတဲ့ဖက်ချောက်စစ်လေးကိုမှိန်နေကြစင်မှာဆံမြင့်ကဘယ်နဲ့လဲဟေ့နေလဲစောင်းလာပြီဆရာလဲလိုက်မလာသေးပါလားစေယုံကအလောင်းလဲအခုတည်းထိမပေါ်လာဘူးဒါနဲ့နေဝင်သွားမှဖြင့်အသွားခက်အလာခက်ရှုံ့ဘွက်တွေကလည်းထူနေဟိုကမူဘော်ကလူကောင်းရိုးကြီးကလည်းအမြင်ငှားကိုကြီးကြည့်နေတယ်လို့ထင်ရတယ်ကြည်စမ်းမျက်လုံးကြီးဟောက်ပတ်ပါရိုးကြီးကကကားနဲ့သွားဖြဲပြပြီးခြောက်နေတယ်လို့ပဲဟန်တင်းရင်ငါတော့ပြန်ချင်ပြီကွာမင်းဇွဲကြီးလုံးလုံးတန်ကလိုက်လာခဲ့တာတရေပေါ်နေတယ်လို့ပြောချင်လဲပြောတော့ငါအလိုတိုင်းဆိုရင်တော့ပညာမရလည်းနေပါစေဒီလိုမိုးရီတွေတဆွဆွနဲ့တင်းကြိုင်ရှုံ့ဘွက်တွေကိုမလာပါဘူးမိုးကလည်းချုပ်တော့မယ်ဆရာရှိနေတယ်ဆိုတော်သေးအခုကဆရာလည်းပေါ်မလာဘူးကွာငါအထင်ဟန်မုံမရလို့ဆရာမပေါ်လာဘူးလို့ပဲထင်တာပဲဆံမြင့်ကဒီလိုညင်းညူပြီးပြောတော့ဟန်တင်းကမင်းရလေကွာအစားတော့ကတော့ဟန်တလုံးပန်တလုံးနဲ့လိုက်လာပြီးအခုမှဘာသွေးကြောင်ရပြန်တာလဲဒီဆရာတပည့်ခံမဲ့ကြရင်ကြောက်တတ်တယ်ဆိုတဲ့အမွှေးမြင့်အားလုံးကိုနှုတ်ပစ်ခဲ့ရတယ်အခုဆရာဘုံကနေမရောက်လာသေးဘူးဆိုရင်ပဲမင်းကကြောက်ချင်လန့်ချင်ရှိနေပြီပေါ့ဟုတ်လားဘာမှကြောက်မနေနဲ့ဆရာလာလိမ့်မယ်ဆေးရုံကအစင်းသေးအလောင်းမထုတ်သေးလို့တော်ရာကနေစောင့်နေတာထင်ပါတယ်အလောင်းထုတ်လိုက်ရင်အလောင်းတော့မနီးမဝေးရနေဂါရမဏန်နဲ့အမိန့်ပြန်ရင်အမှတ်တမဲ့လိုက်လာမှာပဲမလာဘဲနဲ့တော့ဘယ်နီးနဲ့မှမနေဘူးဒီလိုကြားကြိုက်ပြီးပွဲချင်းပြီးတည်တဲ့အစင်းသေးမသားမျိုးရဖို့ဆိုတာအင်မတန်မှကြုံကြိုက်ခဲတာကွာသူဘယ်လက်လွတ်ခံလိမ့်မလဲနောက်ပြီးတော့နတ်ခတ်ကလည်းအင်္ဂါဂျူပြက်ကစားကျင့်နေတဲ့အခိုက်ဆိုပဲကွဲ့တိတ်အန်ကြိုက်တဲ့အချက်ကြီးတွေတနေတဲ့ကြုံနေတာမဟုတ်လားဒီနေ့ဆိုလေတနင်းလာကြားနံလေပြီးတော့လာကွယ်နေကြီးဒီတော့ဆရာကြီးမလာပဲမနေပါဘူးဒီလိုအခါကောင်းကြုံတွေ့ဖို့ဆိုတာနောက်အနှစ်20ကြာတော့ကြုံကြိုက်ချင်မှကြုံကြိုက်မှာကွာဆရာကြီးအကြံလဲအောက်မှာအမှန်ပဲငါတို့ရဲ့ဆရာအကြံအောင်ရင်ငါတို့လည်းအလိုပြည့်ရောကွာဒီတနေ့လောက်ဒုက္ခခံရမှာနဲ့နောက်တစ်သက်လုံးအကျိုးခံစားရမှာကြီးစဉ်းစားကြည့်အောင်မှာပေါ့ဟန်တင်းကဒီလိုချော့တလဲချောက်တလဲငေါက်တလဲငန်းတလဲနဲ့ပြောဆိုနေတော့ဆံမြင့်ဟာလည်းကြောက်တလဲရဲတလဲနဲ့နားထောင်နေခဲ့ရပါတယ်ဒီအခိုက်မှာပဲတပွဲပွဲရနေတဲ့မိုးပွဲကလေးတွေဟာခိတ္တခဏရက်ဆဲသွားပြန်ပါတယ်စောစောကတော့မိုးပွဲတွေပိတ်စည်းနေတာမို့ခက်လန့်လန့်ကိုကွဲပြားအောင်မမြင်ခဲ့ရတဲ့နေရာတွေဟာလည်းထင်ရှားပြီးပေါ်လွင်လာပါပြီမညီမညာနဲ့စီကဆင်ကမဟုတ်တဲ့အလောင်းမြုပ်ထားတဲ့မြေပုံတွေဟာလည်းပွားနေတဲ့မြေမိုးရီစီးမျောရပါသွားတဲ့အတွက်အတွင်းကနေပုပ်ပယူရဲနေတဲ့ထိုးထိုးထောင်ထောင်နဲ့မြုပ်ပြီးစားအချို့အလောင်းကောင်ကြီးတွေဟာရင်တုံးအုံနဲ့ပေါ်နေပါတယ်မြေကြီးအတွင်းကနေဖြူဖြူဖွေးဖွေးအယိုးကလေးအကြီးအသီးသီးတို့ဟာကြီးလက်တယုံယုံတုံးအုံမြင်မဆုံးအောင်ဆက်ဆုပ်ယွန်ရွှာပွဲထိတ်လန့်စပွဲအသွေးသွေးတို့ကိုတွေ့မြင်နေရပါတယ်ဒါကြောင့်လဲဆံမြင့်ရဲ့စိတ်နှလုံးဟာနောက်ကြည့်ရှုပ်ပွေလာပြီးတော့မနီးမဝေးရှိညောင်ကျက်ပင်ကြီးမှာလဲလေထဲမှာတရှဲရှဲနဲ့တရေစည်းသလိုမျိုးရင်းရိုင်ဟစ်အော်တကြောကြောတောတန်ပေးလျက်ရှိနေတဲ့အခါ
Nagu singe ni de sam yingu, jeti muinin tazi bari. Hantin le, sam yin messi yin up yanidago, a gay cabido. Hey sam ye, penepinida legua. Meo karai nematubabu, ba legua, nigin chong dong joni ala. Delunia murima, nimashong yamashong, meaning a tabula budari mia labi. A good coma mean babshinidale. Delumiro, sam yele, tapinji cheshu labi. My brother babuga. Nga tipo pinua, piana, ma babshin, my brotherbu. The Kataka sing at the Lu Jowland Lu Pietwari. Sega yin lu jijilin machibu. A mere time my lila me the Kakale sing in immediate. Say out in Nebabaro Pioji o Martine. Nagungale, blue pietesura, Madrida boo. Samyanga de Lu Ninu, you pure like the caro. Handin lay the zone to Kugo sins out to baby. Maji Machane Mihane and Thor came me body. Latina Pagule, so mammati jijibao, so like body. Turuni gun hea ha, Aulancia udo putama, pina can you be a mumu yoyago. Moni no miele wedgi, sure emine, miele piasa gebari. Miele lele, emucha, pinceleni. Aulampina miane, that we madri piata cain. Down engine a bowing. Tipo pin, sure drama, miele win piagas in caga piabari. Young winjina pata bido, sacapio matere, Aulampina de uga. Pina sammy a swampia like do. Topina de ha. Mimido ni could have been ya wa yin at a shed a quene bay. Mele web yabi trapi lag a bubari. Taja mula siya di pede udo putamabe, coen yabido. A king at a tinazon tram yabi. Gandapago dam yawsi and wake handy yarago, bian dreamy bari. Jacking tipo binyaga, yandu pina de gule, glazachime, yakunya pulu make a omni bazi, lu dreamy bari. Omni yeno, yandu pina de shia yago libi, aya china ao, glazachi lai me lu. I came to me, daughter say, Demi Jim Pibari. Sammy, Bama Masui in Equa. Tipo being a swag lady, meman in a palari. We will put it to light up away. Digesa omi and Arua and Oja pin at Babido, a yodacha atarcha piao. The Kalu Mujazu. They no lu, Yaju Yajaga, Masaya than a Saya than a Napiani de Pina de Ngasogu, no no simpia mequa. Handing out the loo and JB Jingwani Bari. Di a kaima, muha, do ye o me labi, a do de degli yachabia mari. A lambo degu only de, she may yang de pionji hale, wong ne lami pianwe bari. Gine la raru hale, non japinji shiagu, degne puga, pian bija bari. To dreama tammy long de lomia, gima net jobi, a wing on o towni de, lepia ji de kuha. Handin es samyen no shima chat hare, a me da zing bari, lue egu, sway you need agu, dre bari. Tago Dido, Sammy Ha, John Sisi, Jing, and Jinny Barry. Handing our old Sammy Lumahobe, Limian Tolaswa, Sway Luby, Dota the Ginebe. Ome, a ting yenny bala. Di Hanenu Sayame Hamahobuqua. Yi diada lam lo jane. Sia Uto Pu the Berry Sura, John Pialame. Dilubio Bido, NSE and Hare de Zuane. The Yeji Elegu Sakane to Lido. Jodi Elegiha Pial Dabi, Jamapu Gaune, than Naji de Kuda, Trapola Barry. Tanha we do abido, tete miabe, jayaro de akama. Now Japanese, jiri, yodi, lamp yobi. Now minji de kulone, totwa kao, lo sha dora go, dreamy like jayabari. Handing aro a jama tube mele. Sam yeha, gongji bolo ji dabi. Mimi go dang. Now nando akaga, tatalong matalone. Majamu won't be lo kedi dang. Yaku kamaro, majanjene, lubing tata gedube. Say ange be tail and don't lo chingo. Kanzani yabari. Mutani de Shanghai let the PV Arnebi, say Romeo Yang Shila get it, Kama. Ye does say when we told them yeha. Mezi me Jimmy appeared at Aliozabe. Do besit Nidlu Johnny de Shumba Gidine. Ludi Gaia Apo ye canny go. Can't chow to take die on a maca. Moe dago, some appear chappy need it, dre. Ye did the same thing to Bam Yapia Bido. Though she's a ma, the chinchin me de Tanguin and Jodam Yaha. They say they told them ye boma. You dear at the win ladalu. Boba la barore. Tanebe, handin le, say arte denzo, le jimido. A jinda neoha, apia sontare, ludi elongi de kugu. Walongi ne shu bido, manitanai, shumbert hema, show ye tambula rago, dreamy yabari. Lagongu ye nogale, baya lucore, taubia dan neone, baubia tanadu, a cha, taun jinda neodu balarago, dre yabari. Taunari ha, nijidamari pitamu. Tan che jinde guzine, lil and lare elongi go. Shun yon bert hema, the gongong de yon yone. Tambu yara got a pet. Tan chi jinny jow, a toya laya kenta got
တထောင်းတောင်းထနေတဲ့တင်းကြိုင်းမြေရေစူစူကအပုံနဲ့နေရဲ့နန်းစောချက်ဆိုတာတဖုံအဲ့ဒီလိုမချင်းမရဲအချင်းချင်းပဲအလောင်းကိုဆွဲလာရသူတွေကိုကြည့်ပြီးများစွာတနာစပွဲဖြစ်ရပါတယ်ဟန်တင့်ဟာဆရာကြီးမပါလာတာကတကြောင်ဆေးရုံကထုတ်လာတဲ့အလောင်းလည်းမဟုတ်ထောင်ကထုတ်လာတဲ့အလောင်းတစ်ခုသာဖြစ်နေကြောင်းသိရတဲ့အတွက်စိတ်ပြက်ပြက်နဲ့တက်ပြင်းချလိုက်မိပါတယ်ဒီနောက်၎င်းတို့ရှိရာဘက်ကိုကြည့်နေမိပြီးစံမြင့်ဟာလည်းကြောင်တောင်နဲ့ရောရောင်ပြီးကြည်နေပါတယ်။ထောင်သားတွေကလည်းတုတ်တန်စီရဲ့အနီးကိုရောက်တဲ့အခါတော့ခေါင်းကနေခါးပိုင်းလောက်သာမလုံတလုံအိတ်ဆွတ်ပြီးထမ်းယူလာတဲ့အလောင်းကြီးကိုရှင်ထဲမှာချပြီးတူးရင်းပေါက်ပြားနဲ့ထိုအနီးနားမှာပဲကျင်းတူးရန်ပြင်ဆင်ကြပါတယ်။လေးလံတောင်တင်းနေတဲ့အလောင်းကြီးရဲ့အောက်တစ်ပိုင်းလုံးဟာမိုးတဆင်းဆင်းထဲမှာပဲကြီးရေပွားပမာဖြူရော်ရော်ကြီးမြင်ရပါတယ်။ဒါနဲ့ပဲဟန်တင်းကလည်းမြို့ဆရာကြီးတို့ဘာဖြစ်လို့တည်တာလဲ။ထောင်ထဲမှာမမာလို့တည်တာလား။ဒီလိုလှမ်းမိလိုက်တော့တွင်တူးနေတဲ့ထောင်သားတစ်ယောက်ကဟန်တင့်တောက်နေတဲ့စလိတ်တူလေးကိုတရေယိုတဲ့မျက်နှာနဲ့ကြည့်ပါတယ်ပြီးတော့သူကပြောပါတယ်မကြမ်းပါလို့တည်တာမဟုတ်ဘူးဗျကျိုးမိတ်ပေးပြီးကျိုးချလိုက်လို့တည်တဲ့အလောင်းပါဒီလိုညင်ညင်ညူပြန်ပြောရင်းနဲ့ပြင်းကြီးလေးလံစွာမြေကိုတူးဆွလျက်ရှိပါတယ်ဟန်တင့်ရဲ့မျက်လုံးများကလည်းဝင်းထိန်လာပါတယ်ကျိုးစင်ကကြလာတဲ့အလောင်းပါလားကောင်းချင်တော့ကြံဖန်ဖြစ်ရသေးတာပဲသူရဲ့စိတ်အတွင်းကနေဝမ်းမြောက်သွားပြီးထောင်သားများအနီးကိုချင်းကပ်သွားပါတယ်။အော်ဖြစ်မှဖြစ်ရလေလူသက်မှုနဲ့ပေါ့နော်။တော်တော်ရက်ဆက်ဟန်တူပါရဲ့ဗျာ။ဒီလိုပြောပြီးဟန်တင်ကဆလိတ်တူကလေးလှမ်းပေးပြီးပြူပြီးစကားတောင်းတဲ့အခါထောင်သားတွေဟာဘာယာကိုကြောက်ရွံ့ရတဲ့အတွက်ဆလိတ်ကိုတောက်ချင်ပေမဲ့လည်းလှဲ့ကြီးလှဲ့ကြီးလုံနေကြပါတယ်။ဒါနဲ့ဟန်တင်ကလည်းအလိုရှိရာကိုတည်ရအောင်ဆိုပြီးဒီအလောင်းရဲ့အကျိုးအကြောင်းကိုနည်းနည်းပြောစမ်းပါဦးဗျာ။ခင်ဗျားတို့ပြန်ရင်ဆလိတ်တလေးစီတောက်သွားရအောင်။ဟုတ်ပါရစီမှာကျွန်တော်ခွင့်တောင်းပေးလိုက်ပါမယ်ဒီလိုပြောတဲ့အတွက်အကျဉ်းသား၃ယောက်ဟာများစွာဝမ်းမြောက်သွားပြီးကျေးဇူးတင်လိုက်တာဗျာဆေးလေးငွေမခံရတာကိုပဲ၃လေးလရှိသွားပါပြီဒီအလောင်းကဒီလိုဗျာတာစီနယ်ဝဲအန်ကြီးရွာကဖိုးခဆိုတဲ့အကောင်ပါပဲကွဲနေတဲ့သူ့မယားနဲ့ကလေးပခတ်တွင်ကကလေးကိုရောသူ့မယားကိုလက်ခံထားတဲ့ရောက်ကလေးကြီးရော၃ယောက်စလုံးကိုပြောင်းယိုးဆင်းတဲ့ဓာကြီးနဲ့ပွဲချင်းပြီးခုတ်တက်လိုက်တာလေအဲ့ဒါကြောင့်ကျိုးစင်တက်ရတာပဲဟာတဲရက်ဆက်တဲ့ကောင်ပါလားဘာများအညှိုးကြီးလို့ဒီလိုတက်ပြရတာလဲဗျာအညှိုးကြီးတာမဟုတ်ဘူးပြို့ဒီကောင်ကလူမိုက်တသက်ပဲသူ့မယားကလည်းနှိမ့်ဆက်ညှင်းဆဲလွန်းလို့မနေနိုင်တာနဲ့အဖေကြီးရှိရာကိုပြန်ပြေးတာလိုက်ခေါ်လို့မရတာနဲ့ဒေါသအလျောက်ဓားစာကျွေးလိုက်တာပေါ့လေဒါနဲ့သူ့ကိုကြိုးစင်တင်ကန်ပြီးတော့ကြောက်တဲ့ပုံဝင်ရဘူးလားဟာဒီလိုကောင်တက်တိကောင်းတာတော့မကြုံဘူးဗျာကျုပ်တို့ထောင်ထဲရောက်နေတာလဲနှစ်ပေါင်းတော်ကြာပါပြီဘလို့မိုက်တဲ့ကောင်ပဲဖြစ်ပါစေကျိုးစင်တက်ခန့်ကြီးဆိုရင်မျက်နှာမှာသွေးမရှိဘူးမသေးခင်ကိုကိုကိုဖုန်းကြီးရှိမှတရဏံကုံတင်ရတဲ့အခါများတချို့ကောင်တွေလူမှန်းမသိအောင်မေမျောသွားတတ်ကြတယ်ဒီကောင်ကတော့ဗျာဖုန်းကြီးရှိတရားနာလဲမျက်နှာမပြတ်ဘူးဆရာဝန်စစ်တော်လဲဒီနီးပဲနောက်ဆုံးဗျာမသေးခင်အရှင်လက်လက်ကတော့ကထည့်ရတာတော့ငွေမဆိတ်ကလေးကိုခက်ပြမြုံမဲ့သူ့ပါဇက်ထဲထည့်ပြီးမျိုးချလိုက်သေးတယ်ကျိုးစင်ပေါ်ရောက်သွားတော့လဲနည်းနည်းမှမျက်နှာငယ်မသွားဘူးထိုကဲ့သို့လက်ကတူးဆွနေရင်လည်းပြောကြပြီးတော့အလောင်းမြှုပ်ရန်တွင်လဲနှစ်ပေနီးပါးခန့်နဲ့လာတဲ့အခါစကားပြတ်သွားကြပြီ။ gain မြှုပ်ကြစို့ဗျာ။ဒီလိုဆိုကြပြီးတော့ရှုံဘက်ပေါ်မှာချထားတဲ့အလောင်းကြီးရဲ့ခေါင်းပိုက်ကနေဆွတ်ထားတဲ့အိတ်ကိုချွတ်ယူလိုက်ပါတယ်။အနီးကကြည့်နေသူဆံမြင့်ဟာငဲတံပအောင်လှမ်းရဟစ်အောင်မိလိုက်ပြီးဆက်မကြည့်ဘဲတော့ပဲမျက်နှာကိုဒူးကြတဲ့ကိုငုတ်ရီဖွက်ထားပါတယ်။ဟန်တင်းကလည်းဆံမြင့်ကိုဂရုမစိုက်နိုင်ပဲအလောင်းကြီးကိုသာကြည့်နေမိပါတယ်။အိတ်အတွင်းကနေထင်းထင်းကြီးပေါ်လာတဲ့အလောင်းကြီးဟာပဂရိလူသေးအလောင်းရဲ့မျက်နှာမျိုးမဟုတ်ပဲကျိုးစင်ကနေမချီမဆန်ကျလာရတဲ့ရုပ်ပြက်ဆင်းပြက်ကြီးမျိုးဖြစ်ပြီးတော့လက်ဝင်းကြီးဟာအလဲသိမ့်ပြီးတရောင်လောက်ရွှေထွက်နေတဲ့ရှာကြီးကလည်းအရင်ကနေစလို့ပါးစပ်အပြင်ကိုအကုန်ထွက်ပြီးတွဲလဲကျနေပါတယ်မျက်လုံးနှလုံးဟာလည်းဖန်ပေသီးကြီးတွေလိုဖြူဖွေးတဲ့အယောင်နဲ့ပဇွန်မျက်စိလိုမျိုးအကုန်လုံးအပြင်ထွက်အမြင့်အကျော်ကလေးတွေကိုအားပြုပြီးတလှုပ်လှုပ်တရှာရှာဒန်းလွဲကစားနေတာကိုတွေ့မြင်ရတဲ့အတွက်ထောင်သားတွေတောင်မှအံ့အားသင့်ပြီးကြည်နေကြပါတယ်။အော်ဖိုးခဖိုးခမတီခင်ကမကြောက်ခဲ့တဲ့လောက်တည်ပြီးတဲ့နောက်အမြင်ဆိုးရလိုက်တာကွာ။ထို့သို့ညည်းညူကြပါတယ်။သူကရက်ဆက်တဲ့သူဆိုတော့စီရင်ချက်ကျိုးမိတ်မှမတည်မချင်းတက်စီလို့ပါတယ်လေ။ခလုတ်ဖြုတ်ချပြီးတဲ့နောက်နိုင်ရီဝက်လောက်ကိုကျိုးတန်းလန်းနဲ့ထားရသေးတာကိုဗျ။ဒီတော့ရုပ်ပြက်ချင်တိုင်းပြက်ကုန်တာပေါ့။ပြီးတော့သူခင်ဗျာတည်ပြီးပြင်မယ်မအေးသေးဘူးဗျ။ထောင်တသက်လွတ်ရမရှိလို့စီရင်ချက်ကချထားသေးတယ်။ဘဝမကြွတ်မချင်းထောင်ထဲမှာပဲနေရအောင်ပါဒီလိုပြောပြီးအလောင်းကိုကျင်းထဲကိုမာ၍ချကြပြီးတဲ့နောက်မြေဆိုင်မြေခဲကြီးများဖုံးဖိလိုက်ကြပါတယ်ဟန်တင့်လည်းဘာယာနှစ်ယောက်ကို
ပတ်စံတမတ်စီမုတ်ဖူးပေးပြီးတော့အကျဉ်းသားတွေကိုစလိတ်တလိစီတောက်သွားကြစီရန်အခွင့်တောင်းပေးတဲ့အတွက်ထောင်သားတွေဟာဝမ်းမြောက်ဝမ်းသာစလိတ်တလိစီကိုစီဖွာကြပြီးတော့တန်ချေချင်းတန်တချင်ချင်းနဲ့ရခိုင်လာရလမ်းအတိုင်းကိုပြန်သွားကြပါလေ။ဟန်တင်ဟာဒီခါမှပဲဆန်မြင့်ကိုသတိရပြီးလှည့်ကြည့်တဲ့အခါတော့ဆန်မြင့်ကဒူးကြားထဲမှာမျက်နှာကိုမှောက်ထားတော့ဖြစ်ပါတယ်။ဟန်တင်လည်းတက်ပြင်းချလိုက်ပြီး ငါညီတော်ပြည့်ရပြီထင်ပါတယ်။အရင်ကဒီလောက်အသေးမကြောင်ခဲ့ပဲနဲ့အခုဒီလောက်ဘယ်နဲ့ဖြစ်နေတာတုန်း။ဟေးထပါကွာမင်းကောင်းအောင်ဖို့ပါတော့။ဒီလိုပြောပြီးတော့နှစ်ဖူးကိုတွန်းထူပေမဲ့ဆန်မြင့်ကပေးခံနေပါတယ်။ဟန်တင်ရေငါစိတ်ငယ်နေတော့မကြည့်ချင်ဘူးကွာဟိုဟာကြီးမြင်ရတာတိတ်နှလုံးနောက်လာတာပဲဟက်ကောင်ရမရှိတော့ဘူးဟမြေမြုပ်ပြီးလို့အကျဉ်းသားတွေတောင်ပြန်သွားကြပြီမင်းအမျက်နှာမော့လိုက်ပါတော့ဒီလိုဆိုမှပဲဆန်မြင့်လည်းခေါင်းဖော်လာပါတယ်ဆရာကြီးကလည်းလာခဲလိုက်တာနော်လာပါလိမ့်မယ်ဆန်မြင့်ရေဆရာမလာခင်မဲ့တပွဲတလန်ကော်ကန်းကလေးတော့ကျုံလာပြီငါတော့ခုနကအလောင်းကြီးတွေကကလူငါကွယ်တမတ်ကိုဆေးစီရင်ရအောင်နှိုက်ယူအောင်မှာပဲဟာမလုပ်ပါနဲ့ဟန်တင်ဒီဟာကြီးငါပြန်မြင်နေရပါအောင်မယ်ခုတလောငါ့ကိုငါတဲမယုံချင်ဘူးအေးလေကွာဒါဖြင့်လည်းငါဟာငါကြည့်လို့ပါမယ်မင်းမကြည့်ချင်ရင်ဟိုဘက်လှည့်နေငါကပြီးပြီဆိုမှမျက်နှာလှည့်ခဲ့အဲပြီးတော့ရှိသေးတယ်ဟိုအမဲသားအစိမ့်ခွက်ကလည်းမအီဝေးသေးရည်အလစ်လာဆွဲသွားအောင်မယ်ဟောဒီအင်းဘဝနဲ့အုပ်ထားဟန်တင်းကဒီလိုပြောပြီးအသင့်ပါလာတဲ့ဓမ္မတချောင်းကိုယူပါတယ်ဒီနောက်ရခင်အလောင်းရှိတဲ့မြေပုံစီကိုဇရက်ပေါ်ကနေဆင်းလာပါတယ်အချိန်ဟာညနေ၄နာရီလောက်ရှိပြီမယ်လေတနေ့လုံးအုံမှိုင်းဆွေရနေတဲ့မိုးရိပ်ကြောင့်ညနေဆောင်နေဝင်ရီတရောအချိန်ပမာပဲကြီးတန်းနေတအားအားကြားနေရပါတယ်ငကူအားငယ်နေတဲ့ဆန်မြင့်ဟာဟန်တင့်ကိုအနှဲငယ်များလှည့်မကြည့်နိုင်တော့ပဲမျက်နှာအလွှဲကြီးလွှဲရည်နေပါတယ်ဟန်တင့်ကမြေပုံကိုရက်ဖြဲတူးဖော်နေပါတယ်မြေပုံဟာမင်းတိုင်းကြီးတူးပြီးမင်းတိုင်းကြီးဖုံးသွားခြင်းဖြစ်တာမို့တပေခွဲလောက်သာဖူထားခဲ့တဲ့မြေမမွကလေးဟာတခဏရက်ဖြဲယုံနေပဲအထဲကအလောင်းကြီးကဘွားကနေပေါ်လာပါတယ်အကြီးကဆိုးလာတဲ့ဖိုးခါရဲ့အလောင်းကြီးဟာဟန်တင်းနဲ့မျက်နှာချင်းဆိုင်ပြီးတော့ဟန်တင်းရဲ့အကြံစီကိုသိနေပြီးအလားပဲစောစောကငပြောတုံလက်ပံတုံပမာမလှုပ်မရှက်ငြိမ်သက်နေပေမဲ့အခုတခါတော့မြေထဲကပေါ်လာတဲ့အခါဟန်တင်းပြုတ်ပြင်ရာကိုအေးချမ်းစွာခံနေမှာမဟုတ်ဘူးဆိုတဲ့အထိတ်မှတ်ကိုပြနေပါတယ်မျက်လုံးအိမ်တိန်လုံးအပြင်ထွက်နေရာကနေတော့ပေး၍လှုပ်ရှားစေတဲ့စက်ရုပ်ကြီးလိုပဲမျက်လုံးနှစ်ဖက်ကတွတ်တွတ်လဲ့လဲ့ကြီးလှုပ်ရှားဝဲလေပါတယ်အရင်အမြစ်ကပါပါဇက်အပြင်ကိုကျွတ်ထွက်နေတဲ့တထွားတသာရှိတဲ့ရှားကြီးဟာလဲဆင်လက်မောင်းကြီးပမာတယန်းယန်းတစ်ခါခါလှုပ်ရှားနေတာကိုတွေ့ရပါတယ်ဒီလိုကိစ္စမျိုးတွေနဲ့မကြာမကြာတိုးခဲ့တဲ့ဟန်တင်ဟာလူကလဲဇွဲတန်နေတဲ့အခါမှုကြောက်ရွံ့ထိတ်လန့်စိတ်အနေငယ်တောင်မရှိပဲဖြစ်နေပါတယ်မင်းကငါလူမိုက်ဆိုပြီးမိုက်ကြောင်းပြနေတာလားဖိုးခမရဘူးဟေးမရဘူးငါကလည်းမင်းလိုမိုက်တဲ့အကောင်တွေကိုလိုက်ရှာပြီးတော့တပည့်အရာမြောက်စားလာခဲ့တာကြာပြီမင်းကတော့မစိတ်မှုန်ပြီးမိုက်ခဲ့တဲ့ကောင်မှုပြီးရဘက်မှာအသုံးချရမယ်ကြားတယ်တဲလည်းမသိရနဲ့ကွာညမဟုတ်ဘူးအခုကနေကင်းကြောင်တောင်ကြီးရှိသေးတယ်ဒီလိုမြည်တွန်ပြောဆိုပြီးတလှုပ်လှုပ်တရွတ်ရွတ်ဖြစ်နေတဲ့ဖိုးခအလောင်းကရှာကြီးကိုဟန်တင်းကခြေနဲ့ဘေးဘက်ကိုဖဲ၍နင်းပါတယ်ပြီးတော့ရင်အုပ်ကိုဓမနဲ့ပေါက်ကပေါက်ကဟတ်တက်ကွဲတဲ့တိုင်အောင်ခွဲနေပါတယ်အလောင်းကောင်ကြီးရဲ့ကြီးမားကျန်းတဲ့လက်ကြီးနှစ်ဖက်ဟာလေငွေငင်းကြီးတွေထောင်ထပြီးတော့ဟန်တင့်ကရေအုပ်ကိုတူးနဲ့တစ်ချက်ဆိုက်လိုက်တိုင်းလက်ကြီးနှစ်ဖက်ကအရှိန်နဲ့အထက်ကိုမြောက်တက်လာပြီးဟန်တင့်တင်မားကိုဖက်ခနဲ့ဖက်ခနဲ့လာရိုက်မိပါတယ်။ဒါနဲ့ပဲစိတ်ချင်လာတဲ့ဟန်တင့်ကလည်းကဲကွာဘာတက်နိုင်သေးလဲဒီလိုပြောပြီးတော့လက်ကြီးနှစ်ဖက်ကိုအရင်ကနေဓားနဲ့ခုတ်ဖြတ်လိုက်ပါတယ်ဒီလိုနဲ့ပဲများမကြာမီမှာရေအုပ်ကိုဖွင့်မိပြီးခဲနေတဲ့သွေးတစ်သွေးခဲတွေလျှံထွက်လာတဲ့အတွက်ဟန်တင့်လည်းရင်အုပ်ကနေလှိုက်ယူလိုက်တော့အတွင်းကဦးအသေးနဲ့အစာအိမ်ကြီးပါကလီစာတွေအပြုတ်လိုက်လက်ထဲပါလာပါတယ်အဲ့ဒီထဲကမှအစာအိမ်ကိုဆွဲထုတ်ယူပြီးဓာတ်နဲ့ခွဲလို့အထဲကငွေမက်စိကိုရှာယူပြီးတဲ့အခါမှာအလောင်းကြီးကိုနေသားတကျပြန်မြုပ်ခဲ့ပြီးဟန်တင့်လည်းဇရက်ပေါ်ကိုပြန်လာပါတယ်ဆန်မြင့်ကတော့ကြောက်ကြောက်နဲ့တစ်ဖက်ကိုမျက်နှာလွှဲနေခိုင်ဖြစ်ပါတယ်ဟေ့ကောင်ကိစ္စပြီးခဲ့ပါပြီကွာဒီဘက်လှည့်ပါတော့ဟန်တင်းကဒီလိုပြောမှဆန်မြင့်တယောက်မျက်နှာလှဲ့လာပြီးနေရာကြရဲ့လားကွာငါတော့ဒီဟာကြီးမြင်ရတာစိတ်ထဲကမတက်တာတာနဲ့မကြည့်ဝမှာဘူးကွာဟန်တင်းကလည်းကိစ္စပြီးစီလို့ငွေမက်ဆေးရခဲ့ပုံများပြောပြနေစဉ်တင်းချိုင်းရှိရာကိုလက်တွန်းလှဲကလေးတစ်ခုကိုတွန်းလာကြတာကိုမြင်ရပါတယ်ဟေ့လာပြီဟေ့ဟိုမှာမြင်လားဒူးဆရာကြီးလည်းအနောက်ကနေအမှတ်တမဲ့ပါလာတယ်အသာငြိမ်ငြိမ်ကြည့်နေဒီလိုပြောပြီးနှစ်ယောက်သားငြိမ်သက်စွာကြည့်နေပါတယ်
ထိုအခိုက်မှာပဲလက်တွန်းလှဲကလေးကိုတွန်းယူလာတဲ့သူတွေဟာရှုံးဘွက်ထဲမှာတဆွတ်ဆွတ်နေပြီးဇေယျနဲ့မလှမ်းမကမ်းနေရတခုကိုရောက်လာကြပါတယ်။တာလပတ်စိမ်းဖြင့်ဖုံးလွှမ်းထားတဲ့အလောင်းကြီးယူလာတဲ့လှဲကလေးကိုနေရာမှာရက်ပြီးပေါက်ပြားများနဲ့ဂေါ်ပြားများစသည်တို့ကိုသုံးပြီးကျင်းကြီးတခုကိုတူးကြပါတယ်။ဇေယျဥတုပ်ဖြိုးလေတပည့်များအနီးကိုရောက်လာပြီးတော့တကယ်တည်းကစောင့်လိုက်ရတာတိတ်ကြတာပဲ။စောင့်ရတဲ့လောက်လည်းအကျိုးရှိတာပဲတပည့်တို့ကြီး။ကြားကြိုက်တဲ့အစိမ့်တွေအပြင်မြေထားကြိတ်ပြီးကိုထပ်ပြိုင်းပြက်တဲ့အစိမ့်တွေတလောင်းလဲပါသေးတယ်။ရိုးရိုးယောဂာနဲ့တည်တဲ့အလောင်းကလည်း၃လောင်းအလုံးပေါင်း၅လောင်းပါတယ်ကွာ။သူတို့ဒီအလောင်းတွေကိုတစ်ခုစီအပြင်မှန်းခံပြီးမြုပ်နေမယ်လို့တော့မထင်ဘူး။ကျင်းတစ်ခုထဲမှာတစ်ခါတည်းမှောက်သွင်းပြီးမြေကြီးဖုံးသွားမှာပဲ။အဲ့ဒါကြောင့်သူတို့ကိစ္စပြီးလို့ပြန်သွားတည်တိုင်အောင်ငါတို့ဒီဇေယျဘဝကနေထိုင်ဆောင်နေုံပဲဟိ။အမဲသားစိမ့်တွေရောရှိရလား။ဆရာလည်းနည်းနည်းနေဆောင်လာတဲ့ကမတော်တဆညာထီအောင်နေခြင်းနေရမှာဆိုလို့လက်ဆွဲမိရင်တခုလိုလိုမဲမဲယူလာခဲ့တယ်။ကြော့ပြီးတော့ဟောဒီမှာခေါင်ရမ်းမနေကြ။ဒီလိုပြောပြီးလက်ထက်ကအထုပ်တွေကိုဟန်တင်ကိုလှမ်းပေးပါတယ်။ဟန်တင်ကလည်းအထုပ်တွေကိုလှမ်းယူပြီးတော့ကျွန်တော်တို့လည်းလာခဲ့နဲ့စောင့်လိုက်ရတာ။ပြင်းအောင်ပြင်းလာတော့တာပဲ။ဒါပေမဲ့ကျွန်တော်တို့စောင့်ရသလောက်ကြာသလောက်လည်းအကျိုးတော်ရှိသားဆရာရဲ့ခုနကပဲထောင်ထဲကနေကျိုးချတက်လိုက်တဲ့အစိမ့်တွေမသားအလောင်းတစ်ခုမြုပ်သွားတယ်လေ။အဲ့ဒီကဂရုကငွေမဆေးလေးကျွန်တော်တို့နှိုက်ယူထားလိုက်တယ်။မသေးခင်မြူထားတဲ့ဂရုကမူအစာအိမ်ထဲကနေခွဲထုတ်ယူရတာမလား။ဒီလိုပြောပြတော့ငွေမဆေးကလေးကိုထုတ်ပြပြီးဆရာဥတုပ်ဖြူကကွန်းဝါထားတဲ့ပါဇက်ကြီးဖြဲပြီးရဲပါတယ်။အေးတော်တယ်ကွာဒါမှငါတပည့်ဒီလိုတတ်တိတွေကြောင့်ဆရာကမင်းတို့ကိုပညာကုန်သင်ပေးချင်တာ။ဒါပေမဲ့ဒီနေ့ညလုံမဲ့ကိစ္စအောင်မြင်ပြီးမှငါတပည့်ကြီးတွေကိုပညာပုံမှုပေးနိုင်မယ်။ဒီနေ့ညကိစ္စဟာဆရာအတွက်အထွတ်ထိပ်တတ်ရမယ်အောင်လန်းပညာဖိုင်နယ်ဆာမူဝဲကြီးဆိုပါတော့ကွာဒီနီးက450နှစ်တင်ရင်တော့အောင်ကျင်မအောင်တတ်တာခုညာလို့ရမယ့်ကိစ္စကတော့ဆရာတိုင်းမလုံနိုင်တဲ့နီးကိုဖြက်လန်းရလိုက်တဲ့စနစ်ပဲဥတုပ်ဖြူကအာရပါရပြောလျက်ပဲဟန်တင်းကလည်းအာရပါရကြီးနားထောင်နေသလောက်ဆံမြင့်တယောက်ကတော့မလှုပ်မရှက်ပဲငြိမ်ချမ်းသာကောင်းနေတာကိုဥတုပ်ဖြူကသတိထားမိပါတယ်ဒီကောင်ဘာဖြစ်နေတာလဲမျက်နှာလည်းမကောင်းပါလားဒီလိုပြောမှဟန်တင်းကသူဒီနေ့ဘာဖြစ်တယ်ဆိုတာသူကိုယ်တိုင်လည်းအကဲမခတ်တတ်ဘူးတဲ့ဆရာအလကားနေရင်စိတ်လေးပြီးအလိုလိုကြောက်လန့်ခြင်းနဲ့စိတ်တွေပေါ်နေတယ်တဲ့ကျွန်တော်လည်းဘယ်နဲ့မှမလုပ်တတ်တာနဲ့ဆရာလာမှပဲမေးမယ်လို့စိတ်ကူးထားပါတယ်ဒီလိုပြောတော့ဥတုပ်ဖြူလည်းဆံမြင့်ကိုအကဲခတ်ပြီးငါတပည့်စိတ်ငယ်နေတယ်စိတ်တင်းထားဘာမှအားမငယ်နဲ့ကဲရော့ဟောဒီဆေးတလုံးစားထားဒီဆေးတောင်းလည်းမင်းအိတ်လေးတွေကိုထည့်ပြီးဆောင်ငါတို့အကြံအောင်ရင်မင်းလည်းဒီလိုစိတ်ညွန့်ခြင်းနဲ့စိတ်တွေအလိုလိုပျောက်သွားလိမ့်မယ်ဒီလိုအားပေးပြီးတော့ကျင်းတူးနေတဲ့ဘက်ကိုအမှတ်တမဲ့စောင့်ကြည့်နေကြပါတယ်ကျင်းတူးနေသူများဟာလည်းအင်အားကောင်းကောင်းနဲ့တူးကြတော့မကြမီနှစ်ပေနှစ်နှစ်ပြီးဗျက်အတော်ကျဲတဲ့ကျင်းတစ်ခုဖြစ်လာပါတယ်ဒီနောက်တော့လက်တွန်းလှဲကိုကျင်းအနီးကိုတွန်းယူသွားပြီးအပေါ်ကဖုံးထားတဲ့အဖို့ကြီးကိုလှန်လိုက်ပါတယ်ဒီလိုလှန်လိုက်တဲ့အခါမှာတလောင်းပေါ်တလောင်းထပ်ဆင့်ထားတဲ့တောင်တင်းတဲ့အလောင်းကြီးများကထွက်ပေါ်လာပါတယ်အလောင်းတွေကိုကျင်းနဲ့တက်တက်မှာလက်တွန်းလှဲကလေးကိုမှောက်သွင်းလိုက်တော့တောင်တင်းနေတဲ့အလောင်းကောင်ကြီးတွေဟာကျင်းထဲကိုထိုးထိုးထောင်ထောင်ရှောစင်းကျသွားပြီးမှောက်လျက်တချို့ပက်လက်တချို့ဖြစ်နေတာကိုမညီမညာသေးတဲ့အလောင်းကောင်တွေကိုခြေရင်းကတယောက်ခေါင်းရင်းကတယောက်မှပြီးစီစဉ်နေရာချကြပါတယ်ပြီးတဲ့နောက်မှာပဲအပေါ်ကနေမြေကြီးဖုံးပြီးလက်တွန်းလှဲတွေကိုပြန်တွန်းလို့လာရလန်းအတိုင်းကိုပြန်သွားကြပါတယ်စောင့်ကြည့်နေကြတဲ့ဥတုပ်ဖြူနဲ့ဟန်တင်ဆံမြင့်တို့လည်းဆေးရုံကလူတွေကြွယ်သွားတာနဲ့တပြိုင်နက်ပဲဟေ့တပည့်တို့လာကြ9နိုင်တောင်ထိုးနေပြီသိမ့်မှောင်သွားရင်မကောင်းဘူး။နွားရိုင်းတင်းချိန်ကြိုက်ပြီးဒင်းတို့နှစ်ကောင်ကိုလက်ဝှေ့တိုက်ပေးစရာရှိသေးတယ်။မိရထားကြိတ်တဲ့အစိမ့်တွေရလေကွာ။ငါမမျှော်လင့်မယ်နဲ့အတူပါလာတော့သိမ့်အားရစရာကောင်းတာပဲ။လက်ဝှေ့မတိုက်ရရင်ဟိုအကောင်ကစိတ်ခတ်ထန်တင်တယ်လို့ခတ်ထန်ကြမှာ။အခုလိုတိုက်ပေးစရာအစိမ့်တွေအစင်သင့်ပါလာတော့ပူပြီးတော့အစွမ်းတထက်စွမ်းမှာပေါ့။ကဲလာကြဟိ။မြေတွေပြန်လှန်စမ်း။အလောင်းက9လောင်းလောင်းဖြစ်နေမှာ။ငါအကောင်နှစ်ကောင်ကိုရွေးပြီးယူရအောင်မှာ။နေလုံးမပြောက်ခင်ပြီးအောင်မြန်မြန်မြေတွေရက်ထုတ်ကြအကွက်ဒီလိုပြောတဲ့အတွက်ဟန်တင်းနဲ့ဆံမြင့်တို့လည်းဆရာကြီးဥတုပ်ဖြိုးနဲ့အတူမြေကြီးများကိုအားကျွမ်းတက်ပေါ်ရက်၍နေကြပါတယ်အပေါ်ကတော်အောင်လျော်အောင်မြုပ်သွားကြတဲ့ဆေးရုံကဆွန့်ပြင့်ရတဲ့မသားလောင်းများဖြစ်လို့မကြမီပဲအလောင်းကြီး9လောင်းဟာမှောက်လျက်တချို့ပက်လက်တချို့တန်းစီပြီးပေါ်လာပါတယ်ဥတုပ်ဖြိုးလည်းကျင်းထဲကိုဆင်းပြီးအလောင်းတွေကိုရွေးချယ်လို့အလူရှိရအလောင်းတွေကိုမြင်ရတဲ့အခါဟောကြည့်ကွာဒါကမိရထားကြိတ်ပြီးကိုနှစ်ပိုင်းပြက်တည်တဲ့အလောင်းပဲ။ကဲအပေါ်ဆွဲတင်ကြရအောင်။ဒီလိုဆိုပြီးသွေးတရရဲ့နဲ့ကိုကြီးကိုအပေါ်ကိုအရောက်ဆွဲတင်ကြပါလေ။ဒီလိုနဲ့အလောင်းတစ်ခုအပေါ်ရောက်သွားတဲ့အခါကြားကြိုက်လို့တည်တဲ့အစိမ့်တွေအလောင်းကိုရှာကြပြန်ပါလေ။
ဟောတွေ့ပြီတွေ့ပြီဒါပဲဒီလိုလက်ညှိုးထိုးပြတာမူဟန်တင်းတို့ကြည့်လိုက်တဲ့အခါတကူလုံးမှာကြားကြိုက်ရာကြားကုတ်ရာတို့နဲ့တင်းချမ်းပြေးပြီးအသာအတုံးတက်ကြီးတွေအသနီအစီရွှဲရွှဲနဲ့အစိတ်တွေညူမဲမဲတက်ပြီးရုပ်ပြက်ဆင်းပြက်တစက်အမျှနေရာကောင်းမကျန်အောင်ဖွာတရာကျဲနေတဲ့အလောင်းကြီးကိုမြင်ကြရပြန်ပါတယ်ဒီကောင်ကလည်းအတော်တတ်တိကောင်းတဲ့အကောင်ဒီလောက်တန်ရာများတာထောက်ရင်မသေးခင်ကြားနဲ့နင်လားငါလားနပန်းလုံးပြီးမှမာလကီရရှာတာပဲဇွဲရတော့အတော်ကောင်းမဲ့လူပဲအဲ့ဒီလူဇွဲကောင်းလေဆရာကကြိုက်လေပါပဲကဲကဲဇွဲတင်ညာဇွဲတင်ညာဒီလိုဆိုပြီးတော့အပေါ်ကိုဇွဲတင်ညာပြန်ပါတယ်ငကူကမှသွေးပြက်မလောက်ဖြစ်နေခဲ့တဲ့အတွက်စေစေကြည့်ယုံမကြည့်ဝန်းတဲ့ဆံမြင့်ဟာဆရာအမိန့်နဲ့ကိုယ်တိုင်ဝင်ပြီးကင်တွင်နေရတဲ့အခါတော့ထုတ်ဖော်ရေးမပြောဝန်းသည့်တိုင်အောင်အသေးနှလုံးကြီးခြောက်ချပြီးငိုခြင်းရေခြင်းစိတ်တွေများစွာနဲ့အားငယ်နေမိပါတယ်ဥတုဖြူကလည်းကြံအလောင်းကြီး၃ခုကိုမြေကြီးပြန်ဖုံးစီပြီးတော့နှလုံးမြိုင်ရှင်ချထားတဲ့အစိမ့်သည့်အလောင်းကြီးနှစ်ခုကိုအသင့်ယူထားတဲ့ခေါစာကွက်နဲ့အမေသာစိမ့်များလက်ဝဲရည်၃ချိန်လှည့်ပြီးမြှောက်ပြပါတယ်ဒီနောက်တော့လူကောင်းကွန်တစ်ခုပေါ်မှာဆေးဖျောင်းနိုင်ကြီးတစ်ခုထုံပြီးကြက်မှတ်ထားတဲ့စာတွေကိုရွတ်ဖတ်နေသလိုပဲများစွာသောဂါထာမဏ္ဍန်တွေကိုရွတ်ဖတ်မှန်းမှုတ်ပါတယ်အေဟိအေဟိလာလှဲ့လာလှဲ့စားလှဲ့စားလှဲ့ငါဤတပည့်ဖြစ်ပါစေနေလိုရာနေဆေးလိုရာဆေးစားတဲ့အတန်များကိုလေတစ်ချက်ချက်ကျဲဤထွက်လာတဲ့အခါဟန်တင်းတို့ညီကိုကြားရပါတယ်ငြိမ်သက်တောင့်တနေပြီးတော့အလွန်တရာအယုတ်ဆင်းပြတ်နေတဲ့အလောင်းကြီးနှလောင်းဟာတဖြည်းဖြည်းလှုပ်ရှားလာပြီးငုတ်တုတ်ကြီးထထိုင်ပါတယ်ထို့အချိန်ဟာနွားရိုင်းသင်းချိန်နီးကပ်နေပြီဖြစ်တာမို့ညောင်ကျက်ပင်စီကဝုံငနယ်ကြီးတွေပြိုလျက်တောဆက်တစ်ဖက်မှာလည်းညင်းညင်းညူညူတောခွေးတကောင်ဥလိုက်တာဟာဆံမြင့်အတွက်တော့ကဘာကြီးမှောက်သွားသလိုခံစားရပါတယ်တသက်နဲ့တကူဘလူကြောက်ပုံမျိုးနဲ့ကြောက်လိုက်တယ်လေဟုဥပမာတင်စရာမရှိအောင်ပဲဖြစ်နေပါတယ်ငုတ်တုတ်ထထိုင်တဲ့အလောင်းကြီးနှလောင်းဟာမိမိတို့ကိုယ်ကိုမိမိတို့အပြန်အလှန်ကြည့်ပြီးအသားတဲ့အသားတုံးနေနဲ့မြင်မဆုံးအောင်ရုပ်ပြက်ဆင်းပြက်ဖြစ်နေတာကိုတွေ့တော့ဝမ်းနဲ့လှပြီးအလားပဲတုံကြီးတဲ့လက်တွေနဲ့မျက်နှာကိုအုပ်ပြီးရှိုက်ကြီးတငယ်ငိုကြပါတယ်ဥတုတ်ဖြူကလည်းထိုင်နေတဲ့အလောင်းကောင်ကြီးနှစ်ကောင်အလေကိုအမဲသားစိမ့်ပါတဲ့ခေါက်ကွက်ကိုချပြီးစားကြစားကြဒီလိုပြောလိုက်ရင်ပဲရခင်ငိုနေတဲ့အလောင်းကြီးတွေဟာပြူပြဲတဲ့မျက်လုံးကြီးများနဲ့ခေါက်ကွက်ရှိအမဲသားတို့များထမင်းများကိုကြည့်ပြီးလင်းမြန်တက်လက်တဲ့လက်ကြီးတွေနဲ့တအားကုန်းနှိုက်ယူပြီးပလုပလောင်းစားကြပါတယ်မကြမီမှာပဲခေါကွက်အတင်းမှာရှိတဲ့အမဲသားနဲ့ထမင်းစုံများတက်တက်ပြောင်းလာတော့တယ်ဥတုတ်ဖြူလေအလောင်းကောင်ကြီးတွေကိုအစာကျွေးမွေးပြီးတဲ့နောက်တော့လူသေးဥကောင်းနှစ်ခုကိုမိမိလက်နှစ်ဖက်ဖြင့်တစ်ဖက်တစ်ချက်စီကင်ထားပြီးပါဇက်ကနေတီးတိုးရွတ်ဖက်မန်းမှုတ်ပြန်ပါတယ်အလောင်းကြီးနှစ်ကောင်ဟာဥတုတ်ဖြူရဲ့အမိန့်တန်ကိုရိုသေကျိုးနွန်စွာနာခံမိခဲ့သူအသင့်ပြင်ဆင်စောင့်ဆိုင်းလျက်ရှိပါတယ်ဆရာဥတုတ်ဖြူကလည်းကဲကဲမင်းတို့နှစ်ယောက်ဘသူပူပြီးဆွမ်းတယ်လဲဆိုတာဆရာသိကျင်တယ်ဒီတော့ဆရာအရှိမနှပန်းတက်ပြကြစမ်းဒီလိုဆိုရင်ပဲအလောင်းကောင်ကြီးနှစ်ခုဟာဆရာအမိန့်ကိုခေါင်းညှင်းပြပြီးလေးလံတဲ့ကိုကြီးတွေကိုတည်ယူထလို့နှစ်ယောက်သားမျက်နှာချင်းဆိုင်ရက်ပါတယ်ပြောင်းကနေမိအောင်ကိုစီကိုစီလက်ခမောင်းခတ်လိုက်ကြပြီးတော့တယောက်နဲ့တယောက်အနာနီနီကက်ကက်သွားလို့လေးလေးလံလံကြီးနှပန်းလုံးတက်ကြပါတယ်ဆရာဥတုတ်ဖြူနဲ့ဟန်တင်းတို့ကစိတ်စောထက်သန်စွာကြည်နေကြတာနဲ့အမျှဆံမြင့်တယောက်ကတော့အကြောက်လွန်ပြီးမိတစ်ချက်လျော့တစ်ချက်ဖြစ်နေပါတယ်ကြားကြိုက်ခံလာလို့တည်တဲ့အလောင်းကလည်းအသားတွေကြီးတွေတွဲတွဲလန်းလန်းနဲ့အပေါက်အပြဲနဲ့တကူလုံးအတဏီနဲ့ရှိရှိရာဇွဲနဘဲကြီးကြီးပဲဖီစီးပြီးတက်လျက်ရှိပါတယ်ယထာကြိတ်ခံရပြီးတည်တဲ့အလောင်းကြီးကလည်းတောင့်တန်းနှစ်ပိုင်းဖြတ်ထားတဲ့ကိုကြီးကိုဆေးရုံကတော့အကန်ရလွယ်ကူစေခြင်းကဝါစာကမာဆက်ပေးလိုက်တဲ့အတိုင်းညိုကန်ကန်ကုန်းကွက်ကွာကြီးခုကန်လုံးထွေးနေပါတယ်နောက်ဆုံးမှာတော့ယထာကြိတ်ခံရတဲ့အလောင်းကပုံပုံလဲပြီးတော့အရှုံးဝဲဝင်ရပါတော့တယ်မိရထားကြိတ်တေရသူဟာတေကန်ဒီမှာရိုးရိုးတသားငြိမ်ဝတ်သောနှလုံးနဲ့တေဆုံးသွားတာမို့ဝိညာဉ်ချုပ်ခံဒီဆဲဆဲမှာဘာမှဆွဲဆွဲလန်းလန်းမဖြစ်တော့အောင်မတွေ့ကြုံရပဲကြားကြိုက်ခံလို့တေရတဲ့အလောင်းကြီးကတော့မတိမိအကြားနိုင်ကြားနဲ့နင်လားငါလားအသက်လူပြီးခုခံရင်တေဆုံးရတဲ့အတွက်ကြောင့်လွန်စွာဒေါသဆောင်နေတာကိုတွေ့ရပါတယ်ဥတုတ်ဖြူလည်းအနိုင်ရတဲ့အလောင်းကောင်ကြီးကိုအနီးသွားပြီးတော့ကြေနက်စွာပကုန်းကုတ်ပြီးငါတပည့်တော်တယ်စွမ်းမိတယ်ကဲလာလာဆရာနဲ့လိုက်ခဲ့ဆရာအကျိုးကိုဆောင်ဆရာစကားကိုနားထောင်ဆရာခိုင်းတာကိုလုပ်နောက်မဆုံနဲ့မင်းကိုနှိပ်ဆက်တဲ့ရန်သူကိုလည်းကလေးစားချေရအောင်ဟိုကြရင်လဲမျိုးညှစ်ပြီးအနိုင်ချုပ်ရလိမ့်မယ်နော်လူကိုပြောနေတကယ်သူဆရာဥတုတ်ဖြူပြောနေရအလောင်းကြီးကလည်းခေါင်းညှိမ့်ပါတယ်ထို့အချိန်ဟာနေဝင်ရီတရောဖြစ်ပြီးတော့ဆက်ဆုပ်ယွန်ရှာကောင်းလောက်အောင်တင်းချိုင်းပြီဟာတဲတဲရဲရုပ်ကြီးဖြစ်လာပါတယ်မောင်ရိပ်မောင်ငွေတွေလည်းတန်းလာပါပြီဟန်တင်းနဲ့ဆံမြင့်တို့ဟာအောင်လန်းပညာကိုလိုက်စားခဲ့ကြရမှာအတော်ဝါရင်လာတဲ့အပြင်
เสียพิจูอุตุพิวาเลยสนจูโกมินพิวในชาในอซาซาปิญญาแปลงลายุยักคู่นอกสงเชิงไฟในเตยามีอีกาพิลิโดดีลูเจ้าเสียกาวในตินใจมีเนนิวินยีเดียวเฉิงเหล่ากูเจราโบสุเรซาเรกาพิจามาเลยอาจารย์มติเบสิอ้างเงินในเดซันมินเดียวตาเลยโจทย์เช่นเนี้ยจะตีจะเพียงเนี้ยท่าลูนีบาเลยดีลูเนสียอากูสองสีดูกูลีเจ้าแต่เมียแต่ตายายานีบีเจ้าอยู่อ้างเงินสิดูการอအနေနဲ့အများစုသလိုပေါ်ပေါက်လျက်သာရှိနေပါတယ်။ဥတုဖြူဟာကိုဝန်ဆောင်အစိမ့်တီမသားချရမှာအသုံးပြုခဲ့တဲ့အလောင်းစင်ကကြာရအဖြစ်သုံးတဲ့ပိတ်ပိုင်းတစ်ခုကိုဆွေးလေအေးကထုတ်ပြီးအဆိုပါကြားကြိုက်တဲ့အလောင်းကြီးကိုခေါင်းကနေတိုင်းချုံပေးပါတယ်။ကဲတပည့်တို့သွားစို့လာလာ။ဟောဒီငါတပည့်အစ်စ်ကြီးမင်းရရှိရနေလမ်းပြပြီးသွား။မင်းကိုကြားကြိုက်ခံရတဲ့နေရာရောက်ရင်မင်းရက်လိုက်ဟုတ်ပြီလား။ဥတုဖြူကဒီလိုပြောပြီးအလောင်းကောင်ကြီးကိုဥတုဖြိုးနဲ့ဟန်တင်တို့တစ်ဖက်တစ်ချက်ကလက်မောင်းကိုဖေးမှကင်တွယ်ယုံကင်တွယ်ထားပါတယ်။အလောင်းကြီးဟာတလှမ်းချင်းတလှမ်းချင်းကရုံကရင်ကြီးလှမ်းသွားနေတာမို့ဥတုဖြိုးနဲ့ဟန်တင်ကတစ်ဖက်စီညှက်ပြီးလိုက်ကြပါတယ်။ဆံမြင့်ကလည်း၎င်းတို့ရဲ့အနီးကနေကပ်၍လိုက်သွားရပါတယ်။ဒီလိုနဲ့ပဲတရွေ့ရွေ့တဖြည်းဖြည်းထွက်ခဲ့ကြရာအချိန်ဟာလည်းနေအောင်လုံးလုံးကြီးပျောက်လို့ညဘက်ကိုရောက်လာခဲ့ပါပြီ။ကံအားလျော်စွာမိုးတွေဆဲသွားပြီးတဲ့နောက်လေတတုတ်တိုက်လိုက်လို့မိုးရိပ်ကွေ့တွေလင့်ဆင်သွားပြီးလိုက်အောင်ကလေးပင်ရလာပါတယ်။တင်ញိုင်ကုန်းမှထွက်ပြီးအရှိဘက်ဒေါ်ဆက်စီကိုရှောက်ခဲ့ကြတဲ့အခါခလုတ်ကတင်းကုန်းချင်းစူးညောင်းတို့ကိုပင်တဲကွဲစွာမြင်ရတဲ့အတွက်ဆရာယူလာတဲ့မိအိမ်ကလေးတောင်မထွန်းရပဲကိစ္စပြီးကြပါတယ်။အလောင်းကြီးဟာတုံတုံရီရီကြီးနဲ့ပဲအဖျားတက်တဲ့သူအလားတဟီဟီညီးတွားတန်လို့အတန်ပြုတ်ပြီးတော့လူနှစ်ယောက်ကြားကနေလှမ်းသွားနေတော့အမှတ်တမဲ့တွေ့မြင်ရသူဒီအဖို့ဟာအဖျားတက်လို့ပိတ်ဖြူဆောင်ကြီးခြုံထားတဲ့လူမမနှစ်ယောက်ကိုတွဲခေါ်လာခြင်းပဲလို့ထင်ကြမိဖြစ်ပါတယ်လူမမာမဟုတ်ပဲရုပ်ပြက်ဆင်းပြက်အစိမ့်တီအလောင်းကြီးကိုဆေးစီရင်ဖုတ်သွင်း၍ဆောင်ကျင်းလာကြခြင်းဖြစ်လေတော့လူသားလူလာနေပါတဲ့နေရာညအခါလဲဖြစ်လို့ရုပ်တရက်လူသူမတွေ့နိုင်ပေမဲ့လဲလမ်းခရီးကတောခွေးတွေစီးဥခြင်းနဲ့တစ်ပင်ထက်ကအိတ်ဆက်နေတဲ့ကြီးငှက်များလမ်းဖြန့်ပြိုကျခြင်းကအလွန်အမင်းကြောက်စရာကြီးဖြစ်နေပါတယ်ဥတုဖြူနဲ့ဟန်တင်ဟာအလောင်းကြီးဥတီသွားရာကိုလိုက်၍ဖေးမှကြပြီးတစ်ခါခါလဲလူသားလမ်းကိုလိုက်မိပြီးတော့တခါခါလဲအလောင်းကြီးတိုးတဲ့တောချုံပိတ်ပေါင်းတို့ကိုဖျက်နှင်းကြရပါတယ်ဒီလိုနဲ့ထွက်လာတဲ့ခရီးကိုတွက်ကြည့်မယ်ဆိုရင်မူလထွက်လာရာတင်းချိုင်းကုန်းကနေတမိုင်ခွဲနီနီခရီးပေါက်လာကြောင်းသိရပါတယ်ဒီလိုနဲ့အလောင်းကောင်ကြီးလည်းတစ်ချက်ပြီးတစ်ချက်လှမ်းသွားမြဲသွားနေတော့၁၀နာရီလောက်ရှိတဲ့အခါမှာဝေယုံတော်တစ်ဖက်ကိုထွက်ပြီးလာတာတဲ့မြေကြီးမြက်ခင်းကလေးတစ်ခုပေါ်ကိုရောက်လာကြပြန်ပါတယ်၎င်းမြက်ခင်ကလေးရဲ့တစ်ဖက်နိုင်တော့တမန်းမြက်ဖုတ်ကြီးများရှင်မွေ့နွမ်းမင်များကျူပင်ကိုင်းမင်ရှိကြီးများကိုတွေ့မြင်ရခြင်းအပြင်ချောင်းတော်၎င်းအိုင်တော်၎င်းရေအမဲရှိရာရေဆက်တစ်ခုခုဖြစ်ကြောင်းသိနိုင်ပါတယ်အလောင်းကြီးလည်းမြေကြီးကွက်လက်ကလေးအလေတက်တဲ့ကိုရောက်တော့ရှေ့ကိုဆက်မသွားတော့ပဲရက်နေတဲ့အတွက်ဥတုဖြူကမင်းကတောကောင်နဲ့တွေ့တာဒီနေရာလားထို့သို့မေးလိုက်ပါတယ်အလောင်းကြီးကလည်းခေါင်းတစ်ချက်ညှိတ်ပါတယ်ဥတုဖြူကဝမ်းသာအားရနေပဲကဲဒါဖြင့်အလုပ်လုပ်ကြစို့မင်းဒီနေရာမှာငုတ်တုတ်ထိုင်နေတောကောင်မလာလာအောင်လက်ခမောင်းတစ်ဖြောင်းမြောက်ခတ်ပြီးလာလာမြင်လေးဘက်ထောက်ပြီးအနံ့ခံပြီးရင်တစ်ချက်တည်းလဲမျိုးကိုတအားကိုညှက်တိုက်ရမယ်ဘလောက်ယုံယုံမလွတ်နဲ့ဒီအကောင်ဟာမင်းကိုတီအောင်ကြိုက်တက်ခဲ့တဲ့အကောင်အဲ့ဒါကိုမင်းကအညှို့တီးထားဒီလိုပြောတာကိုအလောင်းကြီးကလည်းဆရာအမိန့်ကိုခေါင်းညှိတ်ပြီးတာဝန်ခံပါတယ်ဆရာဥတုဖြိုးလည်းအနီးကတမန်းမြတ်တွေကိုနှုတ်ယူပြီးအသင့်ပါလာတဲ့လွယ်အိတ်တွေကတောဆောင်နဲ့ပတ်သက်ထားတဲ့ရှမ်ပန်းဒေဆာအဟောင်းတစ်ခုနဲ့အလောင်းကြီးရဲ့ဥကောင်းနှစ်ဖက်ကိုနှစ်ဖက်မိတ်ချပြီးနှစ်စိမ့်ပေါင်းပေါင်းပေးပါတယ်။ခေါင်းရမ်းပန်းနဲ့တမန်းမြတ်တွေကိုလည်းတစ်ဖက်တစ်ချက်မှာဇောက်ထိုးဆိုင်ပြီးပန်ပေးပါတယ်။ဒီနောက်မှာတနခါးနဲ့နနွင်းကိုရောဖျော်ထားတဲ့အရည်တွေကိုအလောင်းကြီးရဲ့မျက်နှာနဲ့တကွာခန္ဓာကိုယ်တွေးရဲရဲကြာနေတဲ့တစ်ခုလုံးကိုတမန်းမြတ်နဲ့ဆွ၍ပတ်ဖြန်းပေးပါတယ်။ဒီနောက်မှာမနီးမွေးမှာလည်းအင်းကွက်တွေတန်းပြန်အဆောင်တွေအမျိုးမျိုးကိုမန်းမှုတ်ပြင်ဆင်ပြီးဆရာဥတုဖြူကိုယ်တိုင်လည်းအင်းကြီးတုံးလုံးကတော့မြောက်အောင်ကြိုက်ပါလေအလောင်းကြီးနေတိုင်းပဲရှန်ထေဆကြီးကိုကောင်းစီပြီးတော့တစ်ဖက်တစ်ချက်တမန်းမြတ်ခေါင်းရမ်းပန်းအပြင်တပြည်ပန်းတစ်မျိုးကိုပါဇောက်ထိုးထိုးပြီးတော့နနည်းရည်တနခါးရည်များကိုအကြကြအတန်တန်တကူလုံးနှံ့အောင်တမန်းမြတ်နဲ့လိမ့်ကြံချဲ့လဲပါလေပြီးတဲ့နောက်တော့အလောင်းကြီးရဲ့အနောက်တက်တဲကနေပြီးဟန်တင့်နဲ့ဆံမြင့်တို့ကိုတော့အနည်းရှိဝါယုံခြုံကလေးတစ်ခုအတွင်းကိုဝင်ရောက်ပုံအောင်နေစီပါလေဥတုဖြူဟာလက်တစ်ဖက်ကဈေးစီရင်ထားတဲ့တဇူဟာနောက်လက်တစ်ဖက်ကတော့ဈေးသားကိုကင်ပြီးငိန်သက်စွာထိုင်နေတဲ့အလောင်းကောင်ကြီးအနောက်မှာလေးဘက်ထောက်ကြားမှန်သွင်းဟန်နဲ့စောင့်ဆိုင်နေပါတယ်။လ
လာရောင်ကလေးကလည်းမိုးတိမ်ကြမှာကြည်လင်လျက်ရှိပြီးတောတခွင်ဟာလည်းအတော်ပင်တိတ်ဆိတ်ငြိမ်သက်လျက်ရှိနေပါတယ်။ဥတုဖြူရဲ့တီးတိုးတိုက်တွန်းချက်အရာအလောင်းကောင်ကြီးကမကြာခဏပဲလက်မောင်းခတ်လိုက်တဲ့အခါတောကြီးတစ်ခုလုံးဟိမ့်သွားမလောက်ရှိပါတယ်။အဲ့ဒီအတွင်းမှာအဝေးကကြားဟိမ့်သံကြီးတစ်ချက်ကြားလိုက်ရတော့ဥတုဖြူဟာအတော်ပဲအားတက်လာပါတယ်။အလောင်းကောင်ကြီးကလည်းခဏခဏလက်မောင်းခတ်တံပေးလျက်ရှိပြီးတစ်ချက်တစ်ချက်ဟိမ့်လိုက်တဲ့ကြားဟိမ့်သံကြီးဟာလည်းတဖြည်းဖြည်းတောဆက်နဲ့ဤတထန်ဤလာတယ်လို့ထင်ရပါတယ်ဒီလိုနဲ့ပဲခဏကြာတော့ကိုင်းမင်းနေတရှဲရှဲလှုပ်တန်ကြာရပြီးကိုးတောင်မြကြီးတဲ့ကြားကြီးတကောင်ဟာကိုင်းတော်ဆက်ကနေမဲမဲကြီးပေါ်လာပါတယ်မျက်လုံးကြီးနှလုံးကတော့မိခဲ့တမျရဲရဲတောက်နေပြီးမတုံမလှုပ်တွေ့တွေ့ကြီးလှုပ်၍စိုက်ကြည့်နေပါတယ်အလောင်းကောင်ကြီးဟာထိုင်ရာကနေကြားကဲ့သို့လေးဘက်ထောက်ကြီးပြောင်းလိုက်ပါတယ်အလောင်းကောင်ကြီးနဲ့အတူဆရာဥထုပ်ဖြူကလည်းရှေ့နောက်လေးဘက်တော့ထောက်ပြီးကိုင်းတော်ဆက်ကကြားကြီးဟာလဲဝင်းဝင်းတောက်တဲ့မျက်လုံးကြီးနဲ့အရှိကိုတိုးလာပါတယ်။အနီးကိုရောက်တဲ့အခါမှာမိမိကိုကိုက်သက်စားလိုက်တဲ့အလောင်းဟုတ်မဟုတ်အနံ့ခံမယ်ဆိုပြီးနှာခေါင်းနဲ့ထိ၍နမ်းကြည့်ပါတယ်။ဒီလိုနှာခေါင်းနဲ့ထိတာနဲ့တပြိုင်နက်ပဲအလောင်းကောင်ကြီးကလက်နှစ်ဖက်နဲ့လှင်မြန်သွက်လက်စွာကြားရဲ့လက်ပင်ကိုတအားနေမီညှစ်ထားပါတော့တယ်။ကြားကြီးဟာရုတ်ခနဲ့လန့်ပြီးတော့တဝူးဝူးတဝါဝါအော်ဟစ်လျက်နဲ့အလံတကြားခုန်ပေါက်ယုံကန်ပါတယ်။ဒါပေမဲ့လေဆရာအာနာမြဲဆွဲနေပြီးအလားပဲရံညိုးကြည့်ထားတဲ့အလောင်းကောင်ကြီးရဲ့လက်ကနေမလွတ်ပဲဆွဲမြဲစွာညှင်းမြဲညှစ်ထားတဲ့အတွက်ကြားကြီးဟာယုံကံဖုံပေါက်ယုံမကရှေ့နောက်ကျွန်းရှိသလောက်အစွမ်းကုန်ယုံနေမယ်လေအလောင်းကြီးကလက်ကမလွတ်ပဲကြားကြီးခုံရကိုအလောင်းကြီးကသာမြောက်ရမြောက်ရပါနေပါတယ်တရောလုံးဟာတဝုံဝုံစူညံပွက်လို့ရိုက်သွားပါတယ်ဒီလိုနဲ့နောက်တစ်ချိန်မှာကြားကြီးကနောက်ကျွန်းပြန်သွားပြီးမြေပေါ်အကျမှာတော့အလောင်းကောင်ကြီးကအပေါ်ကစီးလျက်ဖြစ်နေတာမို့ကြားကြီးလည်းမလှုပ်နိုင်သလိုဖြစ်စင်မှာဥတုပ်ဖြူလည်းလေးဘက်ထောက်ကြီးနဲ့ပဲလွှားကနေခုံပြီးတော့သူ့ရဲ့လက်မှာကင်ထားတဲ့ဆေးစီရင်ထားတဲ့တဇူးဝါကြီးကိုကြားရဲ့ရင်ညွန့်ကိုတအားထိုးဆိုင်ပါတယ်ဆန့်ငင်ဆန့်ငင်နဲ့ကြားကြီးဟာငြိမ်ကျသွားပြီးတာနဲ့တပြိုင်နက်ပဲထက်လှစွာတဲ့စေးသားနဲ့ကြားရဲ့နှလုံးသားကိုခွဲထုတ်ယူလိုက်ပြီးတော့သွေးဆက်လက်ဖြစ်နေတဲ့ကြားရဲ့နှလုံးသားတစ်ခုလုံးကိုအလောတကြီးပဲမြိန်ရှက်စွာဥတုပ်ဖြူကဝါးဆလိုက်ပါတယ်ဒီနောက်မှာတော့အောင်မီအောင်မီလို့អော်ပြီးចားយីကြီးကိုလည်းအလောင်းកောင်ကြီးရဲ့အကူအညီနဲ့សុខខွာယူလိုက်ပါတယ်အရေးကွန်ខွာထားတဲ့ចားទីកောင်ကြီးကိုတော့အလောင်းកောင်ကြီးကိုစားစီတော့ဆိုပြီးအပိုင်စားပေးသနာလိုက်ပြီးတဲ့အခါဥတုပ်ဖြူဟာចားយីကြီးကိုခြုံလျက်လေထဲမှာနောက်ကျွန်းတစ်ပတ်ပြစ်လိုက်ပါတယ်ဒီလိုနောက်ကျွန်းပြစ်လိုက်တာနဲ့ပဲတစ်ဖက်ကိုပြန်အကြမှာဥတုပ်ဖြူမဟုတ်တော့ပဲတော်ရဲကတကယ်ចားအစစ်ကြီးတကောင်ဖြစ်နေပါတယ်ဒါကိုအကွယ်ကနေချောင်းကြည့်နေတယ်ဟန်တင့်အောင်မှရုတ်တရက်လန့်သွားမိပါတယ်အလောင်းကောင်ကြီးကတော့ဘသူ့ကိုမှဂရုမစိုက်ပဲကြားသေးကြီးကိုဒါအာပတရကြိုက်ဝါစားတောင်းလျက်ရှိပါတယ်နောက်ကျွန်းနဲ့ကြလာတဲ့ကြားကြီးဟာအတော်ကျဉ်တဲ့ဟန်လက္ခဏာနဲ့ရှေကျွန်းတစ်ပတ်ပြန်ပြစ်လိုက်တော့တစ်ဖက်ကိုပြန်အကြမှာလူပဂတိဥတုပ်ဖြူအဖြစ်နဲ့ပြန်ကြလာပါတယ်ဒီအခါမှပဲဟန်တင့်လည်းများစွာဝမ်းသာအားရဖြစ်ရပါတယ်ဆံမြင့်ကတော့စကားပင်မပြောနိုင်ပဲထိတ်လန့်ွယ်အမျိုးမျိုးကိုတွေ့မြင်ရတဲ့အတွက်တုံလှုပ်ပြီးမျက်လုံးကြီးအကြောင်းသားနဲ့ကြည့်နေပါတယ်။ဥတုပ်ဖြူကတော့ခြေနဲ့အားရစွာနဲ့ပဲအောင်မီအောင်မီအောင်မီလို့သုံးခွန်းဆင့်អော်ပြီးပုံကွယ်နေတဲ့တပည့်တွေကိုဟေးတပည့်တို့ထွက်လာကြကြခိတ်စပြီးပြီးအောင်မီကဒီလိုအားရစွာခေါ်တော့ဟန်တင်းနဲ့ဆံမြင့်တို့လည်းအထဲကနေထွက်လာကြပါတယ်။ဆရာဥတုပ်ဖြူလည်းသွေးဆက်ဆက်နဲ့ကြားရည်ကြီးကိုထွေးလုံးကင်ပြီးတော့လက်ဖွားပေါ်မှာတင်လို့အထက်မြောက်ပြီးဂါတာတွေတီးတိုးရွတ်ဆိုရင်းနဲ့လက်နှစ်ဖက်ကိုလုံးနေပါတယ်။ဒီလိုလုံးနေရင်လည်းကြားရည်ကြီးဟာတဖြည်းဖြည်းကြီးရကနေငယ်သွားပြီးတော့လက်ဝါးပေါ်မှာတင်ပြီးလောင်စလုံးလုံးသလိုလုံးနေရကနေနောက်ဆုံးမှာတော့ရွေးစင်းငယ်တမျှတင်းငယ်သွားပါတယ်ဒီအခါမှဥတုပ်ဖြူလည်းထိုကြားရည်လုံးကလေးကိုပါဇက်ထဲထည့်ပြီးရုတ်တရက်မြိုချလိုက်ပါတယ်ဒီနောက်တော့တင်းစရာကောက်စရာတွေကိုတင်းစီပြီးတော့ဆေးအိတ်အတွင်းကိုထည့်ပြီးတဲ့အခါမှာဥတုပ်ဖြူကဟန်တင့်နဲ့ဆံမြင့်ကိုပြောပါတယ်ကဲငါတပည့်မောင်ဟန်တင်ဆေးရဆေးအိတ်ကိုမင်းအပိုင်ယူပြီးတော့ဆရာကစီအိတ်ဆောင်မှုမလို့တော့ဘူးဒီလိုပြောပြီးဟန်တင်းလက်သူစီအိတ်ကြီးကိုကမ်းပေးပါတယ်ဟန်တင်းကလည်းဝမ်းမြောက်ဝမ်းသာစွာပဲလှမ်းယူပါတယ်အလောင်းကောင်ကြီးလည်းကြားသေးကြီးကိုဝါအောင်စားခဲ့ပြီးအယိုးကြီးကြံမှထလာပါတော့တယ်ဆရာဥတုပ်ဖြူကအလောင်းကောင်ကြီးစီကနေရှမ်းထဲကောင်းပေါင်းများကိုဖြုတ်ယူထားလိုက်ပြီးတဲ့နောက်ကောင်းရမ်းမန်းတပွင့်နဲ့သာနားမှာပန်ပေးပါတယ်ဒီနောက်အလောင်းကောင်ကြီးကိုဥတုပ်ဖြူကပြောပါတယ်ကဲငါတပည့်ကြီးကိစ္စလည်းပြီးပြီတင်းကျိုင်းအရောက်မင်းကိုခန္ဓာကြီးကိုမင်းပြန်တည်သွားတင်းကျိုင်းကိုကိုခန္ဓာကြီးပြန်ပို့ပြီးမှပဲမင်းသွားလို့ရအရက်ကိုသွားတော့ဒီလိုပြောပြီးအခွင့်ပေးလိုက်တော့အလောင်းကောင်ကြီးဟာတစ်ဖက်ကိုမျက်နှာမူပြီးလာလန်းအတိုင်းတလှုပ်လှုပ်ပြန်သွားပါတယ်ဥတုပ်ဖြူလည်းဟန်တင်းရဲ့ပခုံးကိုပုတ်ပြီးက
ကဲငါတပည့်ကိုလေဆရာပညာကုံပြီးခဲ့ရမယ်ဆံမြင့်ကတော့အခုတလောတဲ့ပြီးစိတ်မချရသေးဘူးမင်းကြီးဆံမြင့်ကိုတော့မင်းမဲတင့်တော်မဲထင်တဲ့အချိန်ရောက်မှတဆင့်ပညာပေးလိုက်တော့အခုတော့မင်းကိုပဲဆရာပညာလွှဲခဲ့မယ်ဟုတ်ပြီလားဒီလိုပြောပြီးဆရာဥတုပ်ဖြူကလာရောင်အောင်မှာကောင်းကင်ကိုမော့ပြီးလက်နှစ်ဖက်ကိုအထက်ကိုမြှောက်ပါတယ်တစုံတစ်ခုသောဂါထာမဏ္ဍန်ဤကိုတီးတိုးရွတ်ဆိုလျက်ရှိပြီးတခဏအကြာမှာတော့အထက်ကိုမြှောက်ထားတဲ့လက်ဖွားနှစ်ဖက်ပေါ်မှာမိကိုများတလူလူနဲ့ဥတက်လာပါတယ်ဒီလိုနဲ့မကြခင်တဖန်ပြန်ပြီးမိကိုလုံးတွေပျောက်ကွယ်သွားတဲ့အခါတော့ရွှေရောင်တဖိတ်ဖိတ်ဝင်းလန့်နေတဲ့ရွှေရောင်ဘူးသီးငယ်လေးတစ်လုံးကိုတွေ့မြင်ကြရပါတယ်ဥတုပ်ဖြိုးလဲအဆူပါဘူးသီးနုကလေးအတွင်းကိုလက်တစ်ဖက်ကမိမိပါဇက်ထဲကထွက်သည်မဝင်းဝင်းလက်လက်အခိုးအမြင့်တွေကိုတင်းယူပြီးထဲသွင်းပေးလျက်ရှိပါတယ်အတန်ကြာမြဒီလိုပြုလုပ်နေပြီးတဖန်ထိုဘူးသီးကလေးကိုလက်ဝါးပေါ်မှာတင်လို့ပုတ်ချေနေပြန်လားဘူးသီးကလေးဟာတဖြည်းဖြည်းရွေးစည်းငယ်ပမာဖြစ်သွားရပါတယ်ဒီနောက်ဟန်တင့်ကိုရှေ့သို့ခေါ်ယူပြီးသူ့ရဲ့အရှိမဒူးထောက်ထိုင်စေပါတယ်ပါဇက်ဟာလီပြီးရင်ဆရာပညာကိုတပည့်အားအကျင့်မဲ့ပေးတော်မူပါလို့ပြောသုံးချိန်တိတိပြောဒီလိုပြောပြီးတော့ဥတုပ်ဖြူကအတက်ပညာနဲ့ချုံ့ရထားတဲ့ဘူးကလေးကိုလက်ဝဲလက်ဖြင့်ကင်မြောက်ပါတယ်ဥတုပ်ဖြူပြောခိုင်းတဲ့အတိုင်းဟန်တင့်ကပြောပြီးတဲ့အခါတော့ကဲငါတပည့်ကိုကြားအတတ်ပညာကိုခြံလှမ်းပြီးဆရာပညာအားလုံးမကြံလွှဲအပ်လိုက်ပြီးကောင်းစွာခံယူလို့ဒီလိုဆိုပြီးဘူးကလေးကိုဟန်တင်းရဲ့ပါဇက်ထဲပြစ်သွင်းပေးလိုက်ပါတယ်ဟန်တင်းလည်းမျက်စိမှိတ်ပြီးညှို့ချလိုက်ပါတယ်ကဲငါတပည့်ပညာဆောင်ရပြီသွားလို့ရသွားတော့ဒီလိုပြောတော့ဟန်တင်းကအိုးဆရာရဲ့ကျွန်တော်တို့ကြီးပြန်လွတ်တော့မလို့လားဆရာကရောဘယ်သွားမှာလဲဆရာကငါတပည့်များနဲ့ဒီအချိန်ရစပြီးခွဲအုံးမယ်ဆရာပညာကဖြန်လန်းကလိုက်ထားတော့ဒီနယ်ကိုသွားပြီးဟိုကလူများနဲ့ဘသူထက်မြက်တယ်ဆိုတာနှီးနှောကြေအောင်မယ်ဘယ်နှစ်နှစ်ဘယ်နှစ်လကြာမယ်ဆိုတာလည်းမပြောနိုင်သေးဘူးဒီတော့တနေ့နေ့တော့ပြန်တွေ့ကြရအောင်ပါပါဆရာမရှိပေမဲ့မင်းကိုပညာဆောင်အမွေပေးခဲ့တာပဲဝမ်းနဲ့မနေပါနဲ့ဒီလိုပြောတဲ့အတွက်ကြောင့်ဟန်တင်းတို့ညီကိုနှစ်ယောက်ဟာနောက်ဆုံးတော့လေဆရာအားကတော့ခဲ့ကြပြီးသူတို့ရဲ့ရထားနေကိုပြန်ခဲ့ကြရပါတယ်ဟန်တင်းဟာဆရာထံကပညာကုံရလိုက်တာမို့ဝမ်းမြောက်ဝမ်းသာတာကတမျိုးဆရာနဲ့မမျှော်လင့်ပဲရုတ်တရက်ခွဲခဲ့ရတဲ့အတွက်ဝမ်းနေရတာကတဖုံတိပုတ်ပင်ရွာမှာမိမိတို့ကိုအရှက်တကွဲဖြစ်အောင်ရန်ရှာတဲ့ပညာသေးကိုပညာနုစင်ကရှုံးခဲ့ရတာတွေကိုထွက်ရတဲ့ဒေါသကတမျိုးနဲ့စိတ်ခံစားချက်တွေစုံပြီးစိတ်အားတက်ကြွနေပေမဲ့လဲဆံမြင့်ကတော့မျက်တော်မခတ်တော့မျက်လုံးကြီးကြောင်တောင်ဖြစ်တာစကားမပြောဘဲတဆိုင်ဆိုင်နဲ့လိုက်လာခဲ့ပါတယ်ဒီလိုနဲ့အိမ်ကိုရောက်တဲ့အခါတရက်ကနှစ်ရက်ဆိုသလိုနေ့ရက်တွေကူးလာပြီးဆံမြင့်ဟာဘာလို့လို့နဲ့အတော်အရေးကြီးလာကြောင်သိရပါတယ်စကားလည်းမပြောငုတ်တုတ်ကြီးထိုင်ပြီးငိုင်မိငိုင်ရငိုင်ကြီးလျက်မျက်တောင်လေးမခတ်လုံးဝိုင်းနဲ့မျက်လုံးကြီးနဲ့ကြည့်နေတတ်တာကိုဟန်တင့်တွေ့ရတဲ့အခါတော့စိုးရိမ်စွာနဲ့အမျိုးမျိုးမေးမြန်းစုံစမ်းပါတယ်ဒီလိုမေးမြန်းစုံစမ်းနိုင်လေငါဘာမှမဖြစ်ပါဘူးစိတ်ထဲမှာအလိုလိုနေရင်နောက်ကြည့်ရှုပ်ထွေးနေတာတခုပါပဲဆံမြင့်ကထိုးထိုးပြန်ဖြေတတ်ပါတယ်ပြီးရင်တော့အထက်ပါအတိုင်းပဲနေမြဲတတ်နေနေပါတယ်ဆက်ရုပ်ကြီးပမာထိုင်ဆိုထိုင်ထဆိုထအိတ်ဆိုလင်းလဲမျက်လုံးကြောင်တောင်ကြီးနဲ့တဏီကုံလှဲအိတ်နေတတ်ပြီးစားဆိုရင်လည်းမကုံမချင်းသာထိုင်၍စားနေတတ်တဲ့အတွက်ဟန်တင်းတယောက်တော့သူ့ညီအတွက်အခုမှအခက်ကြုံရပါတော့လေ။တစုံတယောက်သောပညာသည်ရဲ့လက်ချက်လုံးလား။ရခင်ကတစ်ပုတ်ပင်ရွာကလှုပ်လိုက်တဲ့လက်ချက်အငုပ်ဆကလေးများ။ဒါတွေလားလို့အမျိုးမျိုးတွင်တော်စဉ်းစားပြီးတော့သူ့တတ်သမျှပညာနဲ့စုံစမ်းစစ်ဆေးပေမဲ့လည်းဘလို့မှတဲလွန်စားမရနိုင်ပဲဖြစ်နေပါတယ်။မိမိထက်ပညာသားမယ်လို့ထင်တဲ့ပညာသည်အချင်းချင်းများကိုစုံစမ်းစစ်ဆေးစေပေမဲ့လည်း၎င်းပညာသည်တို့ကဆံမြင့်အတွက်ကိုစုံစမ်းချက်မရနိုင်ပဲဖြစ်နေပါတယ်။ဒါကြောင့်လဲအထူးစိုးရိမ်မိပြီးတော့သွေးရူသားရူယောဂါများဖြစ်နေသလားလို့တနည်းတွေးပြန်ပါတယ်။မြန်မာဆေးဆရာအင်္ဂလိပ်ဆေးဆရာဝန်များကိုလည်းစုံလင်အောင်ပြသကြည့်တော့လဲဘာယောဂါမှစုံစမ်းမရပဲအချီးနှီးဖြစ်ပါတယ်။အင်္ဂလိပ်ဆေးဆရာဝန်တယောက်ကတော့ဒီလူဘာယောဂါမှမရှိဘူး။ဒါပေမဲ့သူ့ရဲ့နှလုံးကအများကြီးခြောက်ခံပြီးအားနည်းလာတာတွေ့ရတယ်။ဒီတော့နှလုံးသွေးအားတိုးစေမဲ့ဆေးတွေကြွေးပါ။ဒီပြောစကားအရာတင့်တယ်လို့ပြီးတဲ့ဆေးတွေကိုစားစီပေးမယ်လဲဆံမြင့်ဟာအနေငယ်မျှမထူးခြားပဲဖြစ်နေပါတယ်။ဒါကြောင့်မို့ဟန်တင့်လည်းဆံမြင့်အတွက်စိတ်မကောင်းလျှက်နေပဲစောင့်ရှောက်ကူးမလာခဲ့ရာအခြေအနေမထူးခြားတဲ့ဆံမြင့်ဟာကျိုးကိုမြင်ရင်စိတ်အားထက်သန်စွာစူးစူးဆဆိုင်ကြည့်နေတတ်ပါတယ်။တခါတရံလည်းအိမ်မှာအဝတ်လှမ်းထားတဲ့ကျိုးရန်တွေကိုဖြတ်ယူပြီးအလွန်တရာချစ်ခင်မြန်သူဟန်နဲ့ကျိုးဝေကျိုးထုံးများကိုပါးနဲ့အပ်လိုက်ရင်းနဲ့ကတ်လိုက်ပြုတ်နေတတ်ပါတယ်။တခါတရံမှာသူ့အရှိကနေတစုံတစ်ယောက်ကကျိုးဝေကျိုးထုံးတွေကင်သွားတာကိုမြင်ရင်လည်းငါကြိုပီးဆိုပြီးအတင်းလိုက်လူတက်ပါတယ်
တခါတခါလူလေးရင်တော့တစ်ထွားတမိုက်ခန့်များရှိတဲ့ကြိုးစားကလေးကိုကင်ပြီးတီတိုတီတိုနဲ့ဘာပြောနေမှမသိအောင်တွတ်တွတ်ပြောရည်နေတတ်ပါတယ်ဒါကိုသတိထားမိတဲ့ဟန်တင်းကတခါတရံချောင်းပြီးနားထောင်တဲ့အခါတော့တကယ်ချင်းမင်းကောဘာဖြစ်လို့လာမခေါ်တာလဲငါပြင်းပြီကွာလာရမှာဖြစ်ရင်မင်းများလာခြင်းနဲ့ထို့ကဲ့သို့အတိတ်ပင်မရှိတဲ့ဇာတ်ကားမျိုးတွေပြောတာကိုပဲကြားရပါတယ်ဟန်တင်းဟာစဉ်းစားမရအောင်ဖြစ်လာပြီးတော့ဆံမြင့်တယောက်ကျိုးကိုစုံရင်မဲ့ရရှိနေတဲ့အတွက်စိတ်မချနိုင်တာမို့အိမ်မှာကျိုးကြီးငယ်မှန်သမျှတစ်ခုမှမထားဘဲခဲခဲရင်ရင်တိမ့်ထားပါတယ်ဆရာအမျိုးမျိုးနဲ့လည်းကြိုးစားပြီးစုံစမ်းနေကြတော့နောက်ဆုံးမှတယောက်စကားတယောက်နာနဲ့ဟန်တင်းကအောင်လန်းဘက်ကလဝဲကိုင်းလူပင်ဖြစ်ပေမဲ့ညီအကိုချစ်လာတဲ့တန်ရောစင်ကြောင့်အထက်လန်းလက်ရကိုင်းဖြစ်တဲ့ကျွန်တော်တို့ဂျေဇူးရှင်ဆရာကြီးရှိရာအရက်ကိုရောက်လာပါတယ်ပြီးတော့သူကညီဖြစ်သူဆံမြင့်ရဲ့ထူးခြားခက်ခဲတဲ့ဝေဒနာကိုချမ်းသာအောင်ကယ်ဆယ်တော်မူပါလို့တောင်းပန်တိုးလျူရှေခိုးအတနာခံပါတယ်ဂျေဇူးရှင်ဆရာကြီးကလည်းအဖြစ်ပြက်အလုံးစုံကိုမေးမြန်းတဲ့အခါဆံမြင့်ဟာအစကတော့ဟန်တင့်လိုပဲရဲရင်ထက်မြက်တဲ့အောင်လန်းပညာသည်တူဦးဖြစ်ကြောင်းနောက်တော့လည်းအကြောင်းမသိအမိမတက်နိုင်အောင်ကြောက်တက်အားငယ်လာတတ်ပုံနဲ့ယခုဖော်ပြခဲ့တဲ့အထုပ်ပတ်တိအစုံကိုကြားသိရပြီးဆံမြင့်ကိုစုံစမ်းတဲ့အခါမှာလည်းအထက်ပါအဖြစ်ပြက်တွေကိုမိမိဘယ်ကဲ့သို့ကြောက်လန့်ခြင်းကိုအရင်ထားပြီးပြောကြားဖို့ရတဲ့အတွက်ဆရာကြီးကလိုအပ်သလောက်သိရှိရပါတယ်ဒီလိုနဲ့ဆရာကြီးဟာဤအမျိုးမျိုးနဲ့ဆံမြင့်ကိုစုံစမ်းလေတော့ပယောဂဆွဲလည်းမရှိသွေးရူသားရူဝေဒနာလည်းမရှိပဂရိလူကောင်းမြင်ဖြစ်ကြောင်းသိရပါတယ်၎င်းရဲ့စိတ်အာယုံတွေဟာတစုံတစ်ခုကိုထူးခြားစွာစိတ်ဝင်စားနေလောက်ကြောင်းပဲဟန်တင့်ကိုပြောပြီးတော့ပြန်လွှတ်လိုက်ရပါတယ်ဒီလိုနဲ့နောက်တနေ့မှာတော့ဟန်တင့်ဟာကြပြားကြရပြေးလာပြီးဆရာလေးရဲ့ကျွန်တော်ညီလေးတော့ကိစ္စတုံးချဖို့ဆရာလေးရဲ့ဒီလိုမျက်ရည်လဲလဲနဲ့လာပြောတဲ့အတွက်ဆရာကြီးနဲ့အတူကျွန်တော်လည်းလိုက်ကြည့်တဲ့အခါ၎င်းတို့တဲခူတဲ့ဇရက်အနီးရှိမကြီးပင်မှာတွဲလဲကြီးကျိုးဆွဲချတည်ဆုံးနေတဲ့ဆံမြင့်ကိုတွေ့ရပါတယ်။ကျွန်တော်လည်းအနီးကိုတိုး၍စုံစမ်းကြည့်တော့ဆံမြင့်ဇွဲကျိုးချတည်ရတဲ့ကျိုးကလေးဟာအလွန်တရာသေးငယ်ပြီးအဆက်အထုံးများစွာရှိတဲ့ဆွေးမြင့်နေတဲ့ဂုံဒီကျိုးကလေးမျိုးဖြစ်ပါတယ်။ဒီကျိုးဟာဆံမြင့်ရဲ့ခန္ဓာကိုယ်အလေးချိန်ကိုတော့ခံနိုင်ရည်မရှိတဲ့ကျိုးဖြစ်ပါတယ်။ဒါပေမဲ့လည်းတည်ပြင့်အောင်တည်ရတာကိုကြည့်တော့လေသူ့အဖို့ပါလာတဲ့ကံကြောင့်ဒီလောက်လွယ်လွယ်လေးနဲ့တည်ရကြောင်းကိုကျွန်တော်တွေးမိပါတယ်။ဟန်တင်းကလည်းမျက်ရည်တလဲလဲနဲ့သူကြိုးရင်မြင်ရင်အိမ်တွေပြက်လုံလို့ကြိုးမှန်ရင်အမတန်သိမ့်ဆဲထားတာပါဆရာရဲ့အခုမှကြံကြံပန်ပန်ဟောဒီဇရက်ပေါ်ကဂုံနေအိတ်ဆုပ်ကဂုံနေအိတ်ကြိုးလေးတွေကိုဆွဲနှုတ်ပြီးရှည်အောင်လို့တစ်ခုနဲ့တစ်ခုအလစ်မှာဆက်ထားတာလင်းအာကြီးကျွန်တော်အိတ်ပျော်နေတော့ကိစ္စတုံးလိုက်တာပါပဲဒီလိုပြောပြတဲ့အခါတော့ဂျေဇုရှင်ဆရာကြီးလဲဒီဟာဘသူ့ဘယောကအမှမပါဘူးကွယ်သူ့ဝိပါကနဲ့သူဖြစ်ရတာအဖန်905ကပါအဆက်ပါလာတဲ့ဝတ်မျိုးနဲ့တူရဲ့ဒါပေမဲ့လည်းသူ့ခြေနဲ့မြေနဲ့ကထိနေတဲ့အတွက်အဖန်900ဆေးလူပါပြီကံကောင်းရင်လည်းဒီဟာနောက်ဆုံးဘဝပဲဖြစ်ခြင်းဖြစ်မှာပါအေးဒါကြောင့်ကိုယ်အသက်ကိုကိုယ်တက်တည်တဲ့သူတွေဟာအင်မတန်ကိုကြောက်စရာကောင်းတယ်ဘဝအဆက်ဆက်ပါပြီဒီနေ့အတိုင်းအဖန်900ခံရတဲ့ကွယ်ဘယ်လောက်စိတ်ချမ်းသာကိုချမ်းသာနေရပေမဲ့ကြံဖန်စိတ်ညစ်ပြီးအလိုလိုတည်ခြင်းနဲ့အာတိတာကတိုက်တွန်းနေတာပဲကဲကဲတင်းကြိုပြီးကောင်းမှုကုသိုလ်လေးပြုလို့အမြအတန်းဝေလိုက်ပါကွယ်ထိုကဲ့သို့ဆရာကြီးကအမိန်ရှိ၍ပြန်လာခဲ့ပေမယ့်ဟန်တင်းကတော့အောင်လန်းလက်ဝဲသမားဖြစ်တဲ့အတွက်ကောင်းမှုကုသိုလ်ကိုပြုမယ်လို့ကျွန်တော်ကမထင်မိပါဘူးဆံမြင့်ဟာလည်းအခုနားကနေတဖွားမှခွာပြီးနေခြင်းသူမဟုတ်တဲ့အတွက်အစိမ့်သေးတစီတရေဘဝမှာပဲညီအကိုစိုးတိုင်ပင်ကောင်းတိုင်ပင်ပြုပြီးနေကြလိမ့်မယ်လို့တွေးထင်မိပါတော့တယ်ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့ဝိပါကဆိုသောပရလောကဝတ္ထုဇလံအစအဆုံးကဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနှဆိုင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ